ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Gucci YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပရိသတ်တွေအတွက်စာရေးသူခွန်ရေးသားထားတဲ့မောင်ရီကဲနဲ့စက္ခအားဆောင်ရှောက်ခြင်းအစစဉ်အမှတ်29နဲ့30ကိုတင်ဆက်ပေးကြပါတယ်အစီအစဉ်လေးစတင်ကမှကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတင်ပြမဗီဒီယိုတွေကိုအချိန်နဲ့တပြေးညီသိရှိစေဖို့အတွက်ဘေးနားအနိုတီဘဲလေးကိုနှိပ်ထားပေးဖို့လည်းတောင်းဆိုကြပါတယ်ကျမတို့အစီအစဉ်တင်ဆက်သူဟေမန်ကိုကိုဖြစ်ပါတယ်မော်ရီကဲကတရားထိုင်နေရင်အာယုန်ထဲကနေစက္ကလူပြူရောက်ရှိလာခြင်းကိုတွေ့ရှိရပါတယ်။အသက်အပိုင်ချာရဘဝဟောင်းကိုလုံဝမေ့နေပြီးမိဘထံမှချက်ချင်းမြတ်တာငတ်မွနေခြင်းဖြစ်ပါတယ်။ကောင်းတဲ့အရာဘာလို့လဲမိဘနဲ့ပတ်ဝန်းကျင်မှာအကောင်းမမြင်တဲ့အချိန်ဖြစ်ပါတယ်။အာယုန်ခံကြည့်တော့စက္ကကဖခင်နဲ့မိရွေးတော်ဆက်သူရဲ့နှိမ့်ဆက်ခြင်းကိုခံနေရရှာပါတယ်။သူ့ဘေးမှာရှိတဲ့အဆောင်ရှောက်တွေကလည်းမိသည့်အကူအညီမှမပေးနိုင်ပါဘူး။ဒါကြောင့်မော်ရီကဲကစက္ကကိုအကူအညီပေးရန်အတွက်နဂါမင်းသမီးထံအကူအညီတောင်းရပါတယ်။နဂါမင်းသမီးအားဆင့်ခေါ်လိုက်ပြီးစက္ကအားဆောင်ရှောက်ပေးရန်တောင်းဆိုပေးမယ်လေ။နဂါမင်းသမီးကလည်းမောင်ရီကဲအပေါ်ကျေးဇူးရှိခဲ့ပူရာကြောင့်အလွယ်တကူလက်ခံခဲ့ပါရယ်။မောင်ထင်ဘောကမနက်အစောအေးအားထားပြီးဖခင်နဲ့မိရွေးသားမိစားတပ်ဖို့ရန်မနက်စာပြင်ထားပေးပါရယ်။သူကိုယ်ရင်ကတော့ညအကြံနဲ့ထမင်းကြံခဲကိုစားနေကဖြစ်တယ်လို့စားပြီးဒါတချောင်းယူကထင်းကောက်ရန်တော်ရဲကိုတယောက်ထဲသားခဲ့ပါရယ်။ရွာထဲမှာရှိတဲ့လူကြီးများသားမကကလေးများပါသူ့ကိုကျင်နေကြတာကြောင့်အဖော်လည်းမရှိပါဘူး။ရွာအရှိဘမှာရှိတဲ့တောရဲကိုသွားပြီးထင်းကျောက်တွေကိုကောက်ကအစိလိုက်စနစ်တကျလှုပ်ထားပါရယ်။နေလေကိုရောက်တော့ထင်းမှာအလုံလောက်ရာကြီးဖြစ်ပေမဲ့လည်းအိမ်ကိုပြန်မလာသေးပဲထောက်လာတဲ့ထမင်းအချို့ကိုတည့်ရပေါ်တင်ပြီးတောဆောင်နဲ့အာတင်ပါရယ်။ကျန်တဲ့ထမင်းကိုအာရပါရစာကတစ်ပင်အောင်တမိအိတ်လိုက်ပါသေးတယ်။ခလေးဟဲ့ခလေးထထခေါ်တန်းကြလိုက်ရတာကြောင့်ထားလိုက်တဲ့အခါမှာသူ့ရဲ့ဘေးကမိမပြိုတရားကိုတွေ့ရပါရယ်။ဟင်မမဘာတူလဲဘာလို့တောရဲရောက်နေရလဲမမတရေလိုက်မမတရေလည်းမဟုတ်တယ်လို့အုတ်ဆက်ဆောင်လည်းမဟုတ်ပါဘူးကွယ်ဒါဆိုမမကဘာတူလဲတားရောရမှာမမလို့ချော်တာဘယ်သူမှမရှိဘူးမမဖေးရွာလဲအမေများထူလာကြည်လားခလေးရဲ့ကဲမမပြောပြမယ်နားထောင်မမကတားကိုစောင့်ရှောက်ဖို့လာတာဟမ်တားကိုစောင့်ရှောက်ဖို့ဟုတ်လားမမဖြစ်ပါမလားမမရဲ့တားကိုလူတိုင်းမုန်းနေကြတော့မမတားကြောင့်မသိသေးလို့နေမှာတိတ်တိတ်ဟာဗောခလေးရဲ့မယုံပါဘူးဗျာတာတငယ်ချင်းလည်းမရှိဘူးအမေလည်းမရှိဘူးအဖေကလည်းတာကိုမလို့ချင်ဘူးအိုဗျာကုံကုံပြောရရင်တာကိုတရားလုံးဘယ်သူမှမလို့ချင်ကြပါဘူးလေမောင်ထင်ပေါ်ရဲ့အတန်းမှာငိုတန်ဆက်ပြီးတော့တိတ်ဝင်သွားပါတယ်ငကမင်းသမီးကလည်းခလေးလေးရဲ့ခံစားချက်ကိုနားလေပြီးကဲမမတာရဲ့တငယ်ချင်းဖြစ်ပြီးမယ်ဆိုရင်ဟာတကယ်ပြောရလားမမတကယ်ပေါ့ကဲတာပြောသွားပြီလားပြောရပေါ့မမရဲ့တာရဲ့ဘဝမှာမမတာရဲ့ပထမဆုံးသောတငယ်ချင်းပဲအမတနေ့တာစောနာထမင်းမစားခဲ့ထမင်းချိုတည့်ရပေါ်တင်ပြီးတော့ဘသူ့ကိုကြွေရလဲ။အော်ဒါလား။အဲ့ဒါတာဒီတော့ဒီတောင်ဆောက်လျှောက်တဲ့နမင်းနေပူဇော်ပတ်တာပါ။ဟုတ်ပါပြီ။အချိန်နဲ့မနေတော့တာမပြန်သေးဘူးလား။တာအိမ်မပြန်ချင်ပါဘူးဗျာ။ဖြစ်နိုင်တာလေတော်ရဲမှာပဲနေချင်တော့တယ်။အိုးဘာဖြစ်လို့လဲတာရဲ့။ဘာဖြစ်ရမှာလဲဗျာ။အိမ်ပြန်ရရင်တာအဆူဆဲရိုက်ခံရမှာလေ။မီရီရဲ့ဝတ်ချံမြောင်တာရမ်းကြောက်တယ်။ပြီးတော့မီရီရပါလာတဲ့တမီးကလည်းတာကိုအရန်အနိုင်ကျင့်တယ်။အဖေကလည်းတောက်ခိုင်းတာမလို့ပြီးအသေးရိုက်တာဗျ။အင်မကြားရစိတ်မကောင်းပါဘူး။ဒါပေမဲ့အိမ်တော့ပြန်အမှာပဲလေ။တားမပြန်အင်ကစိတ်ပူနေလိမ့်မယ်။စိတ်ပူမယ်လေလား။တားမပြန်လာတာတော့သူတို့တို့ပို့ပြီးတော့ပြောကြအကောင်းဆုံးဖြစ်မှာပါ။ဟာပြန်မှဆိုနေတားအိမ်မပြန်မမတားတငယ်ချင်းဖြစ်ပြီးတော့နော်။ဟာတားပြန်မယ်လေ။ဒါပေမဲ့နောက်ရက်တွေတားမမနဲ့စကားပြောချင်မမဒီမှာပဲရှိနေမှာလားယင်။ရှိနေမှာပေါ့။ကဲရော့ဒီလက်စွပ်လေးကိုရှူထားတားမမနဲ့တွေ့ချင်းဒါမှမဟုတ်မမအကူအညီကိုလိုချင်ဒီလက်စွပ်လေးပို့ပြီးမမနာမည်ခေါ်လိုက်မမအရောက်လာခဲ့မယ်ဟာတကယ်လားမမမိုက်လိုက်တာရောဒါနဲ့မမနာမည်တားမမသိရလေမမနာမည်ကတီရီမာလာလို့ခေါ်တယ်တားကမမတီရီလို့ခေါ်ပေါ့ဟုတ်မမတီအဲ့ဆိုတားခုပြန်မယ်နော်ဟုတ်ပါပြီယူဆိုင်ရုံနော်ဟုတ်မမတီရီမမတီရီမမတီရီဆိုရဲခေါ်တဲ့အတူမောင်ထင်ပေါ်နိုးလာခဲ့ပါတယ်တပင်အောင်မအိပ်ပြော်ရာနဲ့သူအိမ်မမနေခြင်းဖြစ်ပြီးမယ်လေတကယ်ဖြစ်နေတယ်လို့ခံစားရတာကြောင့်လက်ချောင်းကြည့်လိုက်တဲ့အခါမှာအနီရောင်ကြောက်လက်စွပ်တခွင်ကိုတွေ့လိုက်ရပါတယ်။သူလည်းထူးဆန်းလွန်တာကြောင့်ပဝင်းကျင်ကိုမမတီတီကိုတွေ့လို့တွေ့ညာရှာကြည့်ပေးမယ်လေဘသူမှရှိမနေပါဘူး။ထို့စမှာလေအေးတစ်ချက်တိုက်ခတ်လာပါတယ်။မောင်ထင်ပေါ်ကလည်းထင်းစည်းယူပြီးအိမ်ကိုပြန်လာခဲ့ပါတယ်။အိမ်ရောက်တဲ့အခါမှာမိရဲရဲ့နဝင်ချိုတဲ့အတန်းလေးကြားရပါတယ်။ဟဲ့ငနာလေးထင်းလေးများသွားကောက်ခိုင်းတော့တဏီကုံသွားတယ်အိမ်မှာတခြားလုပ်ဆရာရှိနေမမြင်ဘူးလားစင်အိုးထဲမှာရေရှိသေးလားလဲကြည့်အောင်ခိုင်းလိုက်ပါတခູ່မှအဆင်ပြေရလို့မရှိဘူးသွားရေသွားခက်ချင်ဟုတ်ထင်းစီပြစ်ချပြီးတော့အိမ်မော်တက်ကရေပုံးယူပါတယ်
Pagan Chatugaro, movie or apione. Tuleshi won't you be, Rabian Townsio Tralagere. Dorema Drigare, Mimabu litigation machine, Santa Lures a Pilara down, less ago, Zanet let Panepo Bureau, say Tema, Mamma Didi, Tapiene Lutane, Julasovalu, Dalite. Canazare Kama, tell me, Mashi at the Binya, leave with the Lucian to Lavi, do it and Albagani. Golly, Pienila. Sore, at the Lunili Tralavi, a matea Mimabu shall lake worry. Ha, Mamma. Mama, the cashier, that ain't back up, the gapiani of a hola. Pale, Major Lula, that. Humble, Mama, the cushion lie, that coran it, Daniel Larasro. The cushion, my hope, oh, thou some shall near the look, Matalipo. Emma, Mama, Daniel, I do sobbing, Mama. So merely, Palo dance or jamble. Paradance, so I come, Miss Ro. Dibby, Daru, she go jamble, be wrong up, and jamble, so memla. So jabble. ในยาวตาเลยชาวเนมาเดียวเนี่ยเดียวจีเซจายงามยาแผ่นจาวาเรมอลเทนบอมางาตองลีกานาแผ่นในเมเมเลตีรีมางาอัญญาอีแผ่นในนาจามอลเทนบอเลอั้นออตาวาเรฮะมะมางาแผ่นน่ะเลยอะชันจ่อบาล่ะจิยงาเลอัญญาอียาบิดิญาเรางาเฮงกางๆลีฉะซาเมชาวมายีลากูเนี่ยตรุโกมอลเทนบอกะอะทูซันจีบิยอตีตุเปียวจาบิเมเลมอลเทนบอกะรอกิมะไซเปมะมะตีรีเนี่ยอะทูซ่อเมนซ่อบาเร ไอ้มารออุทนติงอ่ะอมูปิลาบิต้าหมองเทนบอกูตะซาซาขอบาเรอะซาตะตะอะซาตะตะลาโอเฮ้งาตุอะยัดตั๋วไปเปียวเฮ้เทนบองาขอเนี่ยไม่จ้าวล่ะเมเอ้เฮ้เมเอ้งาตาเปลี่ยนเหมียวเตียวล่ะเปลี่ยนออกไปเฮ้เทนขွေตั๋วล่ะเปลี่ยนออกไปอะล่ะเยลีตั๋วแต่ไขมาเลยคู่ที่เปลี่ยนมะลาเตียวช่องเนี่ยเย็นเนี่ยตื่นนี่บีล่ะไม่ติปะปะตะมี้โหก้องตั๋วจีซันเปลี่ยนมะลาไหนน้ออูล่ะลูก หาตะยิมตั้วจิมาอมีเอตั้วติเปลี่ยนลามาบ่เปลี่ยนมะแลน้าเอโทซะมาไอ้นี่น้าจิเมมัวอะตันจิเจเนี่ยเฮ้เมเอตั้วยะวันมะนาตาเลยช้ามาเดียวเดชีรีกูงาริพั้นนี่เลยเยอ๋อดีอ่ะชีมะคับเบเนตั้วส่อเนี่ยโอ้ตุ่ยเมสุกาไอ้น้ามาถองทาเรวะชั้นเหมี่ยวอยู่บีช้าสีอะต่อลาเกบาเรเฮ้เต็งนาลีช้าเนี่ยถั่วเกซันนี่โหชิคักไขนาเฮ้ตั้วส่อไขนาหมูตะเคซันคุจะชิน ชีกูเนี่ยเนี่ยมอลเทนบอเตียมีรวยออเดนจาแล่นตาชาบาเรมะแล่นลงอะเลยไม่ชอบเลยมีรวยละตันเลยอลุงเปียงเนี่ยหมอล่ะเฮ้ตะแค่ลงอ่ะเปียงเนี่ยลิล่ะตะแค่ซ้ําจองเนี่ยอ่ะเลยมอลเทนบอเลยมะมะตีรีกูอากูตะจีจีชาบาเรต๊อมอลเลยบ่าวปูเนี่ยมะมะกุญีเมผิดบ่ามะล่ะมะมะเอ้อันเตียละตันเปียงเลยเนาะมะมะบ่าใช่เนี่ยอูเมบ่ามะมะปูเนี่ยตะตาตะตาไล่มอลเลยอะใช้ไม่คันเสียอู ช่องเนี่ยมาเที่ยวเทศกาเปียวเนี่ยมอลเทนบอจีบีเมอีเลยดอดาปูถั่วตาบาเรเฮ้อะซาตะตะเทนบอนี่บะตูเนสกาเปียวเนี่ยเลยเนี่ยงาช่องเนี่ยนี่ตะเคลุเปียวเนี่ยเนาะงาเชยที่ลาเปียวใช่มั้ยเปียวหุบๆตาตัดลาบีช่องเนี่ยกะนี่กระดงเงินยันตัดลาบีมีรวยอนาลาชะบาเรญะลุอสีกะรอช่องเนี่ยมาชีเยมะมะตีรีซีโอบาเฮ้งาเนชิมายောက်เนี่ยเลยบะลุช่องเนี่ยจี้เนี่ยเลยเชลาคักไขนาอูเนี่ยบะเกษาฮีลาส่อนน่ะเปียวซันโห โหเลยตากะงาพันพันโตซันโหไปเลยวะชันเหมี่ยวซาจุยมายามาเฮ้เนี่ยกางๆซ้อมมาหลุไม่อยากมีรีเมเอกะละเตยวะชันเหมี่ยวเหมี่ยวกะมอลเทนบอยจ่อเปลี่ยนโหใช้เมอะลุอ๋องาละกะบ่ผิดตัวละละมาเปลี่ยนชะหลุไม่อยากเวละกะวะมาดะซงเตี่ยวไก่ฉูทาดะหลุမျိုးกุยเนี่ยจะเมเอกะเหมี่ยอะตะกงอ่อนเนียบาเรมอลเทนบอมามีรีโอจีบีไม่ยีเบ้มะเนไหนผิดตัวบาเร ဝဆန်းပြားစီကင်မြောက်ပြီးတော့ပြန်ချလို့မရပဲ။အော်နေတဲ့မိတွေရဲ့ပုံစံကိုသူမရှိပဲမနေနိုင်ပါဘူး။ဆောင်းထဲမှာရှိရဲမမတီရင်ကိုလှမ်းကြည့်လိုက်တဲ့အခါမှာမမတီရီလည်းသူ့လိုပဲရှိနေအောင်တွေ့ရပါတယ်။ဟဲ့အစတတ်တတ်။ငါ့ကိုဘာလို့လိုက်တာလဲ။အလကောက်ကိုကျိုးတော့မယ်နော်။နင်ငါ့ကိုပြန်ပြီးတော့အန်တူရယ်ပေါ့။နင်အဖေနဲ့ပြန်တိုက်မယ်။ဆိုကချာကနေပြန်လဲပြီးအိမ်ကိုလက်အမြောင်ကြီးန
ไม่บูเฮอาซาตะตะกะงาเล่เปลี่ยนชะลุไม่เอาเลุถ่าราเทียนเพิ่นเนี่ยเปลี่ยนตันเปิ่มเมงาก้องซัวเลยงาบาเลุถ่าเลยไม่ติงาละกะเวชั้นน่ะนี่บิสุกาเอออูเปลี่ยนละแกบาเรอะเมอะเมตะมิโอใช้มะลุล่ะตะมิบาลุไม่ลุเลปะปามาตึอะเมใช้เมอะเทียนเนี่ยปะเปี้นี่ชาบาเรเฮ้ท้นเตะเนตางาบาลุไล่ดาเลจี้บางาเล่เปลี่ยนชะลุไม่เอาอะชั้นน่ะนี่บิเฮ้แม่อี้บาผิดดาเลโหก้องเทมอเนี่ยบาลุไล่ดาเลเปียวซัน ตู้เยซ้อนี่เลยสุบิ้วใช้มะลุเลุต๋าตู้อ่ะง่าเอาจี้บิ้วชีเนี่ยบาลุไล่เต็มตี้บ่าวง่าเล่เปลี่ยนชะลุไม่เอาอะต่อตาวซ้อมมาบิ้วป๊าป๊า
我刚好打几针，变了还来，如今又如今慢慢地变安住了。毛钱不完嘞，这怕个谁帮我带啊？咱那这怕个阿瑞又改米变少了娃嘞，米瑞又面来看嘛，太米阿为是米变妈嘞，哈哈哈！爸爸妈，毛钱宝宝阿内拉比尔晒巴嘞，嘿，对那个阿米你爬了来打来表噻，没告诉我讲。毛钱宝妈上街面来呗，把那拍出不到娃嘞，哈，妈妈，阿你们没有爸妈们老幺，都当阿晒米都冷了，苦了皮大了，记吧，以前是阿姨。有冲这样嘞，爸爸这口没见边看表呢，大毛钱包找大车个，不能够告别新郎娃嘞。路基又边表俺都在了对哪里？对啥没告诉我哩？明早俺没毛对呀啦。有冲这嘛，不能够呢，明明看边也亏你阿子，爸爸又没意吧？阿没得等你出大娃嘞。有冲这样干嘛？报道比对面咋了给娃嘞？嘿，冲这，你大后晒开哪里？把了乖乖边晒你阿嘞？屋里许多阿拉没。毛钱包高了，怕给用几个，这得得比咯。该拿来谁帮的？阿瑞嘛，阿古表姐大把嘞。我瞅着嘛，对出来那边一年边来家大把嘞。每一个人那边差了也大边，两片都别出把嘞。哎呀，个老爷老早帮我查到单，都票变单的了。每一个二等奖，帮我怎么写的嘞？都罗用别拉家边，我瞅着表叔家把嘞。毛钱包高了，怕给用谁不大边？那个拉谁嘛？米月呀，多少？我告诉我嘞。你要给我们告诉我呗，阿没有来打的，阿过来陪伊打边咪，他打啥？我好不着，打没了哇，皮阿到底边来打哇？没了来打，没么子呢，了来打，打啥？是个，毛钱包装臭巴嘞，兔子嘛，毛钱包阿脑干哩，不边长呢，没伊的看我追阿巴嘞，哈，没阿啥都打那嘛，没呗，你给我们告诉我讲没？是个，没来打哇嘞。刘瑞家了，毛钱包寄来被买了，每只有面对这么十包。爸爸嘞，每根皮都拍干，阿刚吃比了昂牛巴嘞。我瞅着嘛，这里边也被买了，不是讲嘞，每只都拉到你楼上二巴嘞。每一家嘞，楼上台面二巴嘞。再来喽，小弟家大人家嘞，毛钱包哥，我刚说话就讲皮得么干，说俺年头咋巴嘞？大我刚说话么好巴乌，大六十四巴，大我们年头咋巴那边？娘嘞，没俺们刚说话呗。没没啊嘞，没有没了对个呀嘞，可没平嘞，没瑞嘞，没上手了，熬你咋嘞？没俺们告诉俺们好了吧嘞？好的，人家嘞厂里嘛，这边是卡里表呢啊，都俺们告诉俺们好了嘛，俺们告诉娃儿呢，没水骗你也都会骗俺们，哎罗毛头来着？好的，俺们告诉娃儿原来他那么高，说俺哪嘞毛头来着？多乖啊，咋的得？俺说那么得钱？好的，多，原来让你吃多吧，别么拉干嘞，俺们告诉娃个。毛钱包嘞，对阿老奶奶偏的阿张，爸妈们在内面，怕给人个肉干，刷边阿为的铁锅的苦呢，他打沙娃嘞，木嘞臭呢偏阿张，可怜比比脏呢沙娃嘞，那个阿妹的米阿嘞，毛钱包是要拉比，啥到底有最美娃嘞？妈妈耶，打你怎么虚弱？打对着那边，不好打，打路家拉口骂娃，打爸妈们不呢，妈妈来打那么细腻的嘞，记住吧，妈妈的耶，打妈妈妈来不都妈妈虚弱。这嘿嘿呢，表演呢，我呢也可以哩个。毛钱包讲，那个阿妹的米呀，都有得拿着，不怕来巴嘞。毛一个阿哩，阿有呢嘛，啥个都开有呢要追阿拉着，啥个都呢要阿差不多追米巴嘞。那个阿妹的米是阿差路阿哩么撇，看那家嘞看嘛，路瑞哥来两个你背你阿嘞，地早有多表的地阿巴嘞，大早地早辛苦来巴嘞，地早嘞毛一个辛苦来大早，各位的阿说阿哩七千要拉开巴嘞，地早要拉来看嘛，毛一个啊。对啊，这种电话找我背一下这个鞋等来看你们啦。哈，是啊，是啊，记住啊，这种宝马是啊呗，记住这款也不会受伤的啊嘛，是啊，背也没伤我，这种来看嘛的。高米说，他说我们那老张哎，那个阿妹的米啊，等产我可以调来要比我不背了没？哎，可以等上少背吧。背越老了些，三年大学吧，等上少你们啦。上少你们一些，这种嘛，你妈里调来是吧的嘞？你可以调来外面了上少你们些。高米说：“哥哥，二十来都刚刚来上小比来找啊，乖，哎，可以啊，真的路呗，等路呗，俺娘就带不买对吧？好给娃些，哥哥，二十来等大奶米，等来比娘算你的这么个算七八十乖。第三嘞，毛衣给我弄上比，各位的阿叔变哪给娃嘞？毛衣给阿嘞，下得看是有大比了，比娘精神娘个十来比了，等住娃嘞。毛衣给你，对大啥都收，啥子阿妈东西。”别人来上等的老生米皮大桌，西安的乌龙沙冈，阿他家开始一路追求十来楼上买嘞。
မောင်ကြီးကအထက်ဆရာကြီးရဲ့လမ်းညွှန်ချက်အရရွာတရာမှာရှိအသွေးသားစားရဲဆုံးတယောက်ကိုနှိမ်နေရမှာဖြစ်ပါတယ်။အဲ့ရွာရဲ့နာမည်ကတော့မူရုံရွာဖြစ်ပြီးတော့အလွန်စီကားရဲ့ရွာကြီးတရာဖြစ်ပြီးတော့အစွန်တက်တဲ့ပညာသစ်တူလေးနေထိုင်ပါတယ်။မူရုံကြီးရွာကစီးပွားရေးအချက်အချာကြာကြာလူကုန်ထံတွေပေါ်ပါတယ်။အဲ့ဒီထဲမှာစီးပွားရေးအကွက်မြင်တဲ့ဂျော်မတ်လေးတယောက်အပါဝင်မှာဂျော်မတ်မှာတာတန်ယ
ta tao yao gu sha hui zhen wei ge ya ra ba. Zhong ma ga gu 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 a gu ga sei dai lai bi ro, sei ma khian zhen di, khian di, ngi you di, si sa, sa re gong miao zong wei ga, ya yua re da ma ga, shuan ni na du ba le le yang cha ba re. Ngui pian da ma ga bie si le le ne le, tou ye gong mian ne le le ba re. Ubama, ngui jie ma zhen nai ne ai nao su ga, zhong ma tan sei wei lu ba ga, tu ro si ma shi ye le pa chang ne, zhong ma si ma shi ye gong mian gu bao zhe dai le le zhen ma. တော်မဆင်းရောက်သွားတဲ့အခါမှာပလိုင်းနဲ့ကုန်ပစ္စည်းအပြည့်အထည်ထားပြီးတော့ဆောက်လိုက်အိတ်ထဲထက်ကမနိုင်မနေလေတဲသွားလိရှိပါရယ်။တော်မရဲ့စီပွားရေးကပင်ပန်းမိမဲလေအမျက်ခံများများစံနာမို့လို့အဲ့ဒီလိုကိုသူမလေမမောတွေ့တာပါရယ်။မနေ့စောစောတောင်းငယ်အတွက်ထမင်းဟင်းပြင်ထားပေးခဲ့ပြီးသူကတော့စေချင်းရွက်ကရွာအနှံ့လှည့်လေရောက်ချပါရယ်။တာမီမြောက်ပို့ပို့ရှန်ရှန်လေးမဆုမပူစားရတဲ့အခါမှာမနာလိုရှုစိန်သူ
ပါရယ်။ အဲ့ဒီအချိန်မှာတော်မတ်ကတော့မနာလိုသူတယောက်ရဲ့ပြူစာခြင်းကိုခံရပါရယ်။အစတော့ရိုးရိုးတာမန်ရောကလို့မှတ်ပြီးတော့အမှုမဲ့မှတ်မဲ့နေခဲ့တာပါ။ကြားတဲ့အခါမှာရောကအယိုးဆွဲပြီးတော်မတ်တယောက်အိပ်ရာရဲမထနိုင်တော့ပါဘူး။ထို့စဉ်ကတော်မတ်ရဲ့တာအငယ်ဆုံးရဲ့အသက်ကတော့16နှစ်ခန့်ရှိပြီဖြစ်ပြီးလူပြိုပေါ်ဝင်စားဖြစ်တာကြောင့်အိမ်ထဲမကပ်ပါဘူး။နေမကောင်းတဲ့အမေကိုတယောက်တည်းပြစ်ထားပြီးညချင်းမတော်မှပြန်လာတတ်ပါရယ်။တယောက်တည်းရှိရဲ့လူနာကပြူစားသူတို့အတွက်
Ejang, she wallow a me cobbiro, a lonely married jangly pipari. Did jangly abbe, domapo, apollo, talo picaraba. Enal jabi a tazi nyogali, throw me dazun at the rubumo, domago labiro maji avau. Tozinga, domay ingliale, chiran she ingli pipiro, the game of tea and ganeva. Outer drug a gamshibene, a porretta tea and pine tabare. Ashobo she denier, domagaro, paisajima, tang et attacker, tamizangego, she named your tabare. အေးစင်ကဂျွန်မက်ကကောင်းရမထွန်နိုင်တာကြောင့်စီလဲမွေနိုင်ခဲ့ပါဘူးစံကတော့နေကောင်းစင်ကရှောက်ဖွေရသမျှစုဝဲထားတာကြောင့်တနစ်စာဖူလုံးရှိပါတယ်တညမှာတော့ဂျွန်မက်ကရှင်းနေစီမိကိုမိထုံပြီးတော့ကြောင်ကလေးရွှေဝါကိုခေါ်ကနောက်ဖေးကိုသွားပါတယ်ပြန်လာမှာတော့လေကားချေမှာငုတ်တုတ်ထိုင်နေတဲ့မိမိအကောင်ကြီးကိုကြွေဝါလာကြောင့်ရွှေဝါကတခင်ရှိကစီပြီးအဲ့ဒီကောင်မှန်ဖီကတညောင်ညောင်အော်ပါတယ်ဂျွ
ตาเงี้ยมาเปลี่ยนมาตีราจังจอมมาใส่ปูมีบาร์เลยจอมมาก็ตาเงี้ยสั่งนี่ยังคงยังลีลางาไม่กันเองอีกเพียวตัววาร์เลยโจเซม่าชิวาลีย่างกันเองอดันจ้าเลยอาบิตุนูตัววาร์เลยมีกว่าทอมิจิไลเดียข้ามาชิวามาตุบิมามชิโรวาวโจเซตาเงี้ยมาลีบิโอเลียนี่เปลี่ยนละจีลีกาออกมาไม่แม่กางเนื้อเลี้ยงเนื้อชิวาวจุไลยาวาร์เลยโจเซงาต้องนอนทุ่นแต่มีทุ่ ตรงนี้อะไรใช่ไหมจะไม่ยังตั้งเงี้ยเลยจะมีเนื้อชีวานี่เล่าหนีเลยไม่แม้กางทุเลก็จะมีเลี้ยงจ้ะไม่แม้กามาเล็กแค่เปล่าตัววารีชีวามาจะกลัวใกล้แขนทาราจ้ะจะเสียใจเนี่ยวะจะไม่ยังตั้งเงี้ยเลยชีวาจูกาอพอเร็วจะลาบีไม่เก่งจูจังเปล่าตัววารีจะมาเกลี่ยชีวาอดันจ้าจ้านูลาจ้าตุนูลาเซม่าชีวาตุบีมามชีโรจังเสียเปล่าวารีชีวาก็เปลี่ยนไปเลยยาวตัวจ้าตัวตามีเส้นสายลุ่มยาวว่า จังอารอชิวากะคัทชาร์ดกาวเป็นลูกมาพูนัยสะจังชิวาวถ้ายังบ่ได้ยานี่เลยชอบตัวเรศรอมพี่นายมาวที่พี่จะพิจารณาบีโร่จะไม่ยังตั้งเงี้ยมาอย่าไปพิมพ์ตัวเราไปช่วยวันนี้ได้แค่เด็ดตัวว่าทำพามาเลยไอ้ตัวว่าลาเรศมาลีกันทางเจ้าทางชาวาเลยลีกันทางใจตระมาพี่อยู่ในละมังลุตตาแค่ติดช่างกูเอาชีชนชาบีโร่มีมาใส่บาร์เลยจันทร์พะการ์โร่มีเนื้อที่อังกฤษยุทธากะที่พี่อาจ้างจังไขมาเรจูกุเนื้อใช้ทาวาเลย จะเนกเรียริโก้งูปาร์เรตตาเดชังเจ้าช่อนี่เดว่าโดนเดชังนอกแข่งแข่งเนจุดติดลีเนชีทาบิโร่อับปงสันเลือดทารีจีดคู่ติดคู่เอ็งนะว่าเลือดแข็งว่าเปียงติดจุดจุลีพยาบาลเอ็งเกรียริโก้เงี่ยมาอธิชาใส่ทากะแต่แกยังกวนโยบีแต่แกยังนี่ปาร์เรจูโก้กวนเดินเลือดข้าเอามาชีเกรียมยานี่นี่ยังเลือดทาวาเร่
account account အဲ့ဒီလေးကိုင်းနားမှာရှိရဲ့ကျိုးခွင်းနဲ့ဝင်မိတာနဲ့ဆိတ်မိထားတဲ့ခလုတ်တွေပြုတ်သွားပြီးတော့အကောင်ကကျိုးမကြီးကတစ်ချောင်းပေါ်ကိုတွဲလောင်းတက်နေပါလိမ့်မယ်အသက်ရှင်မှုလည်းလမ်းမရှိပါဘူးဒါကတော့ဘဟုတ္တအတွက်ပါကျော်မရဲ့တန်ငယ်ကတော့ထောင်ချောက်ထောင်နာပြီးမဲမဲကောင်လာမယ့်အချိန်ကိုငုတ်တုတ်ထိုင်ဆောင်ပါတယ်ညံ့တော်နေပြီဖြစ်ပေမဲ့လည်းအဲ့ဒီအကောင်ကတော့ပေါ်မလာသေးပါဘူးရွှေဝါကတော့ကျော်မရဲ့ဘေးမှာခွခွေလေးအိတ်နေရပါစောင့်နေစမှာပဲလူကငိုင်မြီလာပြီးခဏကြာမှရွှေဝါလေးရဲ့အော်တန်းကြားရပါတယ်။သူနိုးလာပြီးတော့ချက်ချင်းရွှေဝါရဲ့အော်တန်းကြားရအောက်ထက်ကိုပြေးကြည့်ရဲ့အခါမှာမဲမဲကောင်ကရွှေဝါနဲ့လုံနေပြီ။အဲ့မဲမဲကောင်ကသူထောင်ထားတဲ့ထောင်ကျောင်းမဖြတ်ပဲတခြားဘက်ကနေဖြတ်လာဟန်ရှိပါတယ်။သူလည်းလောက်စလုံးအသင့်ထည့်ထားတဲ့လေကွာကိုညော့ကြိုတစုံဆဲကအဲ့မဲမဲကောင်ချိန်ပြက်လိုက်ပါတယ်။အဲ့မဲမဲကောင်ပြတ်သွားပြီးရွှေဝါလေးမှသွေးများရွှဲနေတဲ့ကြက်ရည်နဲ့ကြံ့ခဲ့ပါတယ်။သုံးရမြောက်တဲ့နေမှာတော့ထုံးစံတိုင်းမဲ့မဲမဲကောင်ကရွှေဝါလေးကိုလာရောက်ကြိုက်ချီသွားပြန်ပါတယ်။အဲ့ညမှာတော့ရွှေဝါလေးကတခင်ကိုကာကွယ်ရင်းနဲ့အသက်ထွက်သွားပါတယ်။ရွှေဝါလေးဆုံးသွားပြီးရဲ့နောက်နေမှာတော့ဒေါ်မတ်ရဲ့ရှော့ကမှပို့ပြီးတော့ဆုံးလာပါတယ်။ညညမှာအမဲကောင်ကသူ့ကိုခွာထားကတကူလုံးလုံးမရအောင်ပါဇက်ကလည်းအာစိမ့်မိထားသလိုဖြစ်အောင်လှုပ်ထားပြီးသူ့ရဲ့လေပင်ကိုခဲထားပါတယ်။ဒီလိုချိန်မျိုးမှာဆိုရင်တော့ဒေါ်မတ်ကအာရင်ချီနေသွားပြီးခံထားရတဲ့လေပင်မှာနာကျင်နေပါတယ်။မနက်နိုးပြီးမှန်နေကြည့်လိုက်တဲ့အခါမှာလေပင်မှာအညုကွက်ကြီးဖြစ်ပေါ်နေပြီးသွားဆွေရအထင်းသားကျန်နေပါရယ်။ဒေါ်မတ်ရဲ့တန်ငယ်ကလည်းအကိုကြီးနှစ်ယောက်တိုင်မင်းကမိခင်အတွက်ဆရာပင့်ပေးပါရယ်။ပထမဆုံးပင့်တဲ့ဆရာကတော့ဦးအေးလို့အမည်ရှိပြီးအသက်50အရွယ်ပါ။ဦးအေးကဒေါ်မတ်ရဲ့ရှော့ကောက်စစ်ဆေးကြည့်တဲ့အခါမှာပြူစားချက်ခံထားတာကိုတွေ့ရပါရယ်။ဒါကြောင့်ပွဲပြင်ပြီးတော့ကုသပေးရမှာအဆွေရှင်ကဆရာထက်အလွန်စင်မြင်ပြီးထောက်တန်းမော်ရီခိုကစောက်ထိုးဆွဲပြပါရယ်။ဆရာလည်းပြန်လည်တိုက်ခိုက်ပါရယ်။နောက်ဆုံးတော့ဦးရီကဆေးလွယ်အိတ်တောင်မရှိနိုင်ပေဒေါ်မတ်ရဲ့အိမ်ရနဲ့တချိုးရဲပြင်းစင်သွားပါရယ်လူမမဒေါ်မတ်ကတော့တဟားဟားရှိကကြံ့ရစ်ခဲ့ပါရယ်ဒေါ်မတ်ရဲ့သားသုံးယောက်ကလည်းမိခင်အတွက်ဆရာပြီးတဆူပြီးတဆူပင်ကကုသပေးမယ်လေပြူစားထားတဲ့သူကလူအသွေးသားစားတဲ့ပညာသည်ဖြစ်တာကြောင့်ဆရာကိုပြန်ပြီးတော့အာခံနိုင်ခဲ့တာပါနောက်ဆုံးမှာတော့ဆရာရဲ့အကုန်လုံးဒေါ်မတ်ကိုလက်လျှော့လိုက်ရပါရယ်ပညာသည်ဆုံးဆိုတာကတော့အမျိုးမျိုးရှိရပါဆုံးနှပင်းဆုံးကြောက်ခဲဆုံးလေးပွေးဆုံးဥကြလုံးဆုံးဘလူးဆုံးနဂါဆက်စတဲ့ဆုံးချောင်မျိုးကအလုံးမင်းတကိုးကြည့်ပြီးအမောက်30စီရှိပါတယ်။နန္နာရုပ်အတွက်လည်း30စီဖန်ဆင်းနိုင်ပါတယ်။မော်ဝင်ဆုံးဆုံးမော်ဆုံးနတ်ဆုံးမော်ဆုံဆုံးဘလူးဆုံးသုံးမော်ဆုံးမော်ပါဆုံးမော်သိန်းဆုံးစတဲ့ဆုံးတွေကတော့နန္နာရုပ်ကိုထောင်တောင်းတာမကဘဲနဲ့တိန်ကနန်းထိဖန်ဆင်းနိုင်ပါတယ်။သွေးဆုံးလေးဆုံးမီလာတလာဆုံးလက်ဆုံးခြေဆုံးကဝေးဆုံးအင်တလိန်ဆုံးစောကနီဆုံးတားဆာဆုံးဆိုပြီးတော့ဆုံးအမျိုးအများပြားလေးရှိပါတယ်ဒေါ်မတ်ကိုပြူစားထားတဲ့ဆုံးကတော့သွေးသားဆာတဲ့ဆုံးပါအလုံးမင်းရက်ဆက်ကြံကြုံလာတဲ့တာမန်ဆရာတွေတောင်မှမနိုင်ပါဘူးဒေါ်မတ်ကလည်းညစဉ်ညတိုင်းလက်ပင်းကိုခဲခံထားတာကြောင့်အာရင်နေချင်းတွေကအသက်ပင်မနေရှိရပါတယ်မော်ဝေးကအထက်ပုတ်ကိုရင်းညွန်ကြတဲ့အချိန်ဒေါ်မတ်ရဲ့အိမ်ရှိကိုစိတ်ဆိတ်မြတ်မြတ်ရောက်ချလာပါတယ်ဒေါ်မတ်ရဲ့မိမလေးကမော်ရီကဲကိုမြင်တဲ့အခါအထူးဆန်းလုပ်ပြီးဖခင်ကိုအခေါ်ပါရယ်။ဖဖေးဖဖေးဒီမှာဧည့်သည်ရောက်နေရဲ့ဖဖေးတို့ပင်ထားတဲ့ဆရာလားမသိဘူး။အပေါ်ရက်ကနေဒေါ်မတ်ရဲ့သားကြီးကသမီးငယ်ရဲ့ခေါ်တန်းကြတာကြောင့်ထရံဘောက်ကချောင်းကြည့်လိုက်ပါရယ်။အဝယ်စားတနန့်ပြပြဝစ်စင်ထားတဲ့လူငယ်တယောက်။ပခုံးမှလည်းလွယ်ရည်တလုံးလွှဲထားပါသေးတယ်။လူငယ်ဆိုပေမဲ့လည်းရှေးလူကြီးများလိုမျိုးရောင်နှုန်းထုံထားပါရယ်။နှကမ်းမွေးရေးဆက်ဆာလေးရှိရာကြောင့်မျက်လုံးအကြည့်လည်းစူးရှာလာပါရယ်။ဒေါ်မတ်ရဲ့သားကြီးကထိုလူငယ်ကိုမြင်တဲ့အခါမှာမျက်လုံးကြီးလိုမဖယ်နိုင်သေးပဲဆက်လက်ကြည့်နေမိပါရယ်။သားကြီးအောက်မှာဧည့်သည်ရောက်နေဆိုသွားကြိုလေကွယ်။ဆိုရဲမိခင်ရဲ့တိုးလျရတဲ့အတန်းအောင်ကြားမှာတတိဝင်လာပြီးအောက်ထပ်ကိုသွားကမော်ရီကဲကိုအိမ်မော်ခေါ်လာပါရယ်။မော်ရီကဲကတော့အိမ်ဝန်နဲ့အမွေမိကပဲမကောင်းတဲ့အငွေသက်ရှာပါရယ်။ဒါကြောင့်စိတ်ထရနေပြီးပညာတဲ့ဖြန့်ကျင်ထားတဲ့ဆက်ကိုမနှောစိမ့်နဲ့ဖျက်ဆီးပြီးအပေါ်တက်လာခဲ့ပါရယ်။ဒေါ်မတ်ကလည်းမော်ရီကဲကိုမြင်တဲ့အခါမှာဟာဆရာလူတယောက်ကလာပြောသွားတယ်ဆရာလေးအဖွားကိုကယ်ဖို့ရောက်လာမယ်တဲ့အိမ်မက်ကတကယ်မှန်တာပဲဆရာမောင်ရေကရောက်တာနဲ့လူမမအဖွားဒေါ်မတ်မှာချက်ချင်းယောဂဝေနာပျောက်ကင်းသွားတယ်လို့ခံစားရပါတယ်သူ့ဘေးကနေအမြဲတမ်းမြင်နေရတဲ့အမဲရအငွေတန်တွေကလည်းပျောက်ကွယ်သွားခဲ့ပါတယ်မောင်ရေကဖခင်အယုသေးစွာဦးတိုက်ပြီးလူနာဖွားမတ်ကိုခေါ်ကကုသပေးပါတယ်အစဲရှင်ကမောင်ရေကခေါ်သွင်းရကိုမလာဘဲပေကက်ကက်လှုပ်တာပါမော်ရီကလည်းအာနာဇက်ပြင်းပြင်းနဲ့ဆင့်ခေါ်လိုက်တဲ့အခါမှာကောင်းကင်မှာလင်တာကြီးကောင်ကတက်ဆင်လာပြီးလူမိန်းမကြီးဖြစ်သွားပါရယ်။အဲ့လင်တာကြီးကိုမော်ရီကမှအပဘသူမှမမြင်နိုင်ပါဘူး။ကဲပြောရောက်လာပြီလား။ခေါ်နေရဘာလို့အာခန့်နေရလဲ။အစွဲရှင်ကမဖြေခေါင်းငိုက်ဆိုင်သားနေပါရယ်။ငမင်းနေရလေမဖြေဘူးလား။အကျန်းကြီးမတုံးချင်ဘူးနော်။ဟာအာနာဇက်ပြင်းလိုက်တာနော်။
ဖြေပါမယ်ဟဲ့ဖြေပါမယ်တနေ့ဆရာဒီနေရာလူတွေမဟုတ်ထင်နေနေစကားလမ်းကြောင်းမလွှဲနဲ့နေဘာလို့လူနာပြူစားထားလဲအဲ့ဘယ်မြင်မှဖြေလင်ညာဘုတ်မကြိုးစားနဲ့နော်အိုးမညာပါဘူးတော့ညာလည်းမညာရဲပါဘူးဆရာကအရင်ဆရာတွေလိုမဟုတ်ဘူးဆိုတာကိုရောင်ကိုဝါတွေကြည့်ရနဲ့သိတယ်ဒါကြောင့်ငါကလည်းပညာရဲ့အမြင့်ဆုံးဆုံးထုတ်သုံးထားတယ်ခန္ဓာရဲ့ခံစားမာယာများတဲ့အစွဲရှင်ကခန္ဓာကနေခွာပြီးထုတ်ကြမော်တွဲခုဖို့အတွက်ကြံစီပါတယ်ဒီနေ့ကိုသိနေပြီးနေတယ်မောင်ရီကလည်းလူနာရဲ့လေပင်ကိုကြွတင်ပြီးတော့လက်ဖွဲ့ကျူအနီအောင်ဆွတ်ချထားလိုက်ပါတယ်ဟင်းနေလည်းမခေပါလားဆရာစိုးရဲ့ငါ့ကိုခန္ဓာခွာမြောက်လှုပ်ထားတယ်ပေါ့လုံစံနေရဲ့လက်ဖွဲ့ကျူလောက်ကတော့အသာပဲဒီမှာကြည့်ဆိုကလက်ဖွဲ့ကျူကြမ်းကြမ်းတနက်ဆွဲဖြုတ်ပါတယ်တူတော့လောက်ဖွဲ့ကျုံမှာမြဲနေစေပါနင်အာခံမမစိုးစားနဲ့ကောင်မအကျန်းကြီးမှကြိုက်တယ်ဆိုရင်လည်းအကျန်းကြီးပေးရတာပေါ့ကဲကျိုးပိုင်ဒီကောင်မကိုလက်နောက်ပြန်ကျိုးထုတ်ထားလိုက်စမ်းပြီးတော့ကသားတဲ့ကျိုးစာဝင်တဲ့အထိတောက်ထားစမ်းထိုးစင်မှာလူနာဖားမဲ့ရဲ့လက်နှစ်ဖက်မှာအနောက်ကိုအလိုလိုပူသားပြီးရုံမရပြူမရဖြစ်သွားပါတယ်လောက်ထောင်းပေါ့ကဲဖြေလူနာဘာလုပ်ထားလဲဖြေလုံးဝမဖြေနိုင်ဘူးနင်စွမ်းရင်သိအောင်လုပ်လေဆရာစိုးရဲ့ကြားတယ်လေကဲနင်းဖြစ်အောင်ငါလုပ်ပေးမယ်ကဲလှမ်းပါကြီးရေအာကောင်ထဲထည့်လှမ်းထိုးထည့်လိုက်စမ်းငါရက်လို့မပြောမချင်းမရက်နဲ့မသေးစေနဲ့လူနာဖွားမမခေါင်းမော်ပြီးဝူဝါဝါအော်ပါတယ်သို့တော့အလျှော့ပေးမဲ့ပုံမပေါက်ပါဘူးမောင်ရီကလည်းအသေးခံပြီးအာခံနေတဲ့အဆွဲရှင်ကိုနောက်နီးတစ်မျိုးနဲ့မေးရန်ကြံလိုက်ပြီးဆဲလွေထည့်ကကမုံစေတော်နဲ့ရွှေပြားပေါ်မှာအင်းဝက်ချထားတဲ့အင်းပြားကိုထုတ်လိုက်ပါတယ်ကမုံစေတော်ကကမုံပေါင်းစုံနဲ့ဖော်ဆက်ထားပြီးစုံကဝေတို့ကိုနိုင်နှင်းပါတယ်။မော်မီကဲကအဲ့ဒီကမုံစေတော်ကိုရှေးမှာဖြောပြီးလူနာကိုတိုက်ပါတယ်။ဟာပူတယ်အရန်ပူတယ်ပူတယ်။ဒါဆိုပြောနင်ဘာလို့ဒီလူနာကိုပြုစားထားလဲ။ तू ကစီးပွားအရန်ရှာတက်လို့ပြီးတော့ဟင်းကောင်းနေကြီးစားနိုင်လို့။ဘာကွာ။ तू များစီးပွားရှာနိုင်တာမနာလို့ဖြစ်စရာလား။ဘယ်လိုလုပ်ထားလဲပြော။ तू ကအကောင်းနေကြီးစားတော့သူ့အသွေးသားအရန်ချိုတယ်လေ။ဒါကြောင့်သူ့ရဲ့အသားတွေအသွေးတွေတောက်တုံးတာ။စားတော့ကြောင်စော့တကောင်ကကာစီကာစီလုံနေတော့စားလို့မရအောင်ဒါကြောင့်ကြောင်အရင်စားလိုက်တာသူတပားတောက်တတ်တာကောင်းသလားမကောင်းလားဆိုတာသင်မခွဲခြားတတ်ပြီလားမသိဘူးငါသိတာဒီအဖွားကြီးအသွေးသားငါ့ကိုစွမ်းအားတိုးစရာပဲငါမေးမယ်နင်လောက်ထားတာပြန်ယူမလားမယူလားဒါပဲဖြေမယူနိုင်ပါဘူးသူ့ငါစားအောင်မငါချက်ချင်းတတ်မယ်ထင်နေလားအဲ့တော့နင်တကယ်ပြန်မယူလားငါအသားတကြီးပြောနေရနော်လုံးလေနေမှာအာနာဆက်ရှိရဲဆိုပြီးတော့ထင်ရလို့လို့ရမယ်ထင်နေလားကိုစီကိုတိပါအေးငါကလည်းဒါမျိုးကိုကြိုက်တာကဲခံပြုံတော့ဆိုကမောင်ရီကလည်းထောက်ယူထားတဲ့အင်းများကိုမီးမြိုင်လိုက်ပါတယ်ဟမ်မလောက်ပါနဲ့အေးအဆဖြေနေလောက်ထားတာပြန်ယူမှလားမယူလားပြန်ယူပါမယ်ကြောက်ပါပြီရှင်အေးအကောင်ပြန်မယူလို့ရတော့ဒီထက်နာမယ်မှတ်ဟုတ်မလောက်ဝမအောင်တစက်မကျန်အကောင်ပြန်ယူပါမယ်ဆိုကခေါင်းမခြေစုံသုံးကတက်ချသွားပါတယ်ကုန်ပြီလားကုန်ပြီဆိုတော့သိကြလားဟာစစ်ကြည့်လို့တွေ့ရရင်တော့အေးမလွယ်ဘူးနော်တကယ်ကုန်ပါကြီးဆရာရဲ့ကြောက်ပါလေမချန်ထားပါမအောင်အေးနောက်ဆိုနင်ဒီမိသားစုမနှောက်ရှက်နဲ့နော်ဘယ်မိသားစုကိုမှမနှောက်ရှက်နဲ့သူများကောင်းစားရင်မုရိဒါပွားတတ်ဖို့စိတ်မွေးကြားလားနင်ပညာငါမသိဘူးဒီတော့ကုတ်ပညာကိုကောင်းတဲ့နေရာမှာအသုံးချပါဟုတ်ဟုတ်ဆရာသွားလို့ရပြီလားဆရာအေးတစ္ဆာရေးတောက်ပြီးရင်သွားလို့ရမယ်မောင်ရီကအစွဲရှင်ကိုတစ္ဆာရေးတိုက်ပြီးတဲ့နောက်မှာမကောင်းမှုကိုရှောင်ရဆုံးပါပြီးဖះရောက်ဦးတိုက်ခိုင်းကလောက်ဖွဲ့ကျူကိုဖြုတ်ပေးလိုက်ရမှာအစွဲရှင်လည်းထွက်သွားပါတယ်။မောင်ရီကလည်းဒေါ်မဲရဲ့အိမ်အားအမောက်ပြော်ကထမဝင်ရအောင်လေးကျိုးဆက်ကြခါထအားရှိကအိမ်အနှက်ကထားပေးလိုက်ပါတယ်။ဖွားမန်တဲ့သားသုံးယောက်တို့ကမောင်ရီကိုအလုံးမင်းကျေးဇူးတင်တာကြောင့်ရှိသမျှသောရွှေငွေတွေကိုစိတ်ကူးသားစေဖြစ်နေပေးပါတယ်။မောင်ရီကတော့လက်မခံပဲမိခင်ကိုကောင်းပိညွန့်ပိစေဝါအစတော်များဟူသာဝယ်ကြွေးခိုင်းပြီးအင်းရှင်မိသားစုနှုတ်ဆက်ခါထွက်သွားပါတယ်။ဒေါ်မဲရဲ့သားသုံးယောက်ကတော့ဆရာလေးကိုလိုက်ပို့ရန်ခွင့်တောင်းမိမယ်လေခွင့်မပြုတာကြောင့်အိမ်အဝထိသာလိုက်ပို့ပြီးမျက်စိတစုံကြည့်လိုက်ပါတယ်။ဟာ?ဟဲ?ဆရာလေးဘယ်ရောက်သွားလဲဟ?သူတို့ရဲ့မျက်စိရှင်မှာပင်ပျောက်သွားတဲ့မောင်ရီကိုအလုံးမင်းအံ့ဩနေပါတယ်။မောင်ရီကိုလည်းနှက်မျက်နှာကောင်များလှစ်လိုက်တဲ့နှစ်တစ်ပါးအဖြစ်သတ်မှတ်ကြပါတယ်။လုံခဲ့တဲ့စနေခန့်ကစာရေးသူရဲ့ဒေါ်လီပြူစားချင်းခံရခြင်းကိုအခြေခံထားရပါဒေါ်လီကတော့ဆရာသမားကောင်းနဲ့မတွေ့ခဲ့ရတာကြောင့်ကြောင်ကလေးရွှေဝါရောလူရောအသက်ဆုံးရှုံးခဲ့ရပါတယ်ကုသရဲ့အပိုင်းကတော့စာရေးသူရဲ့အတွေ့အမြင်သာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီနေ့တက်ဆက်ပြီးသွားတဲ့အပိုင်းလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်နောက်ရက်တွေမှာလည်းကြံရှိနေသေးတဲ့အပိုင်းဆက်လေးတွေကိုစဉ်ဆက်မပြတ်တက်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကိုစောင့်မျှော်နားဆင်ဖို့လည်းမမေ့ကြပါနဲ့ဦးနော်
Nasi yang begitu jari perit dat udah cincirai gule, Yesus tuwe dan siwa resh.